ဒီနေ့တို့သူတော်စင်တို့ကိုဗုဒ္ဓဘာသာတရားတော်နဲ့အညီဘဝနေနေထိုင်နေလေတခုကိုပြောပြမှာဖြစ်ပါတယ်အဲဗုဒ္ဓရဲ့စပေကိုလေ့လာပြီးတော့ကိုယ့်ရဲ့ဘဝကိုဓမ္မနဲ့အညီနေတဲ့ထိုင်တဲ့မဲ့ဆိုလို့ရှိရင်လူသားတွေဟာရှင်နေတော့လည်းပဲတတ်မှုရှိပြီးတော့ဒီဆုံးသွားရင်လည်းပဲနောင်တမလုံးမှာပူဇော်ရမှာရှိတော့ဘူးပေါ့ အဲ့ဒါကြောင့်ဒီဘဝလေးမှာနေကြတဲ့အခိုက်အတန့်ဗုဒ္ဓဓမ္မကိုစနစ်တကျလေ့လာမယ်လေ့လာပြီးသွားလို့ရှင်လည်းပဲအဲ့ဒီတရားတွေဟာတရားဖြစ်တဲ့သီးတန်ကြီးထားရမယ့်အရာမဟုတ်ဘဲနဲ့ကိုယ့်ဘဝနဲ့တထက်ထဲကြအောင်အဲလိုက်နာကျင့်သုံးပေးကြရမှာဖြစ်ပါတယ်အဲ့ဒါမျိုးလိုက်နာကျင့်သုံးပေးမယ်ဆိုလို့ရှင်ရင်သူ့ဘဝကိုယ့်ဘဝအာလုံးသောပုဂ္ဂိုလ်တွေဟာတန်ဖိုးရှိကြမှာဖြစ
ဦးဆုံးကိုကောင်းမှုလိုအပ်ပါတယ်။ကိုကကောင်းနေတယ်ဆိုလို့ရှိရင်ကိုကိုကိုလည်းထိမ့်မိသားဖြစ်တယ်လို့ပတ်ဝန်းကျင်ကိုလည်းပဲထိမ့်သိမ့်မိသားဖြစ်ပါတယ်။အဲဒါကြောင့်မို့ကိုကိုကိုထိမ့်သိမ့်နီးလေးတွေနဲ့ပတ်သက်ပြီးတော့ဘာအရေးကြီးလဲလို့ပြောလို့ရှိရင်တော့ပထမဦးဆုံးအနေနဲ့ကိုယ့်ရဲ့ကံတွေကိုထိမ့်သိမ့်ကြရမှာဖြစ်ပါတယ်။ကံဆိုတာတခြားမဟုတ်ပါဘူး။စေရနာပါပါလှုပ်ဆောင်တဲ့အလုပ်ပဲဖြစ်ပါတယ်အဲ့ဒီကံတရားဟာစုပေါင်းရင်ဗုဒ္ဓရဲ့စာပေမှာ၃မျိုးရှိပါတယ်ကာယကံရယ်ဝစီကံရယ်မနောကံရယ်ကိုယ်နဲ့လှုပ်တာရယ်နှုတ်နဲ့ပြောတာရယ်စိတ်နဲ့တွေးကြံတာရယ်ဆိုပြီးတော့၃မျိုးရှိပါတယ်အဲ့ဒီ၃မျိုးနဲ့လူတွေကကောင်းတာကိုလည်းပဲဒီ၃မျိုးနဲ့လှုပ်ကြတာမကောင်းတာကိုလည်းပဲဒီ၃မျိုးနဲ့လှုပ်ကြတာဖြစ်ပါတယ်။အဲဒါကြောင့်ကောင်းတာလှုပ်တာကတော့ပြဿနာမရှိပေမဲ့မကောင်းတာတစ်ခုကိုဒီ၃မျိုးနဲ့လှုပ်မိရင်ကိုကိုယ်တိုင်လည်းပဲမကောင်းတော့ဘူး။ကိုယ်ပတ်ဝန်းကျင်လည်းမကောင်းတော့ဘူး။ကို့အကြောင်းပြုပြီးတော့လည်းပဲကျန်တဲ့ပုဂ္ဂိုလ်ရဲ့ဘဝပါမကောင်းမှုဖြစ်တတ်ပဲ။အဲဒါကြောင့်မို့ဒီကံ၃မှနဲ့ပတ်သက်ပြီးတော့ဗုဒ္ဓရဲ့စာပေကမကောင်းတဲ့ဘက်မှာဒုစရိုက်၁၀ပါးလို့ပြောထားတာရှိပါတယ်ဒုစရိုက်၁၀ပါးကကာယကံကိုယ်နဲ့လှုပ်တဲ့မကောင်းမှုက၃မျိုးရှိတယ်သူတစ်ပါးအတ္တတ္တာရယ်သူတစ်ပါးပစ္စည်းဥစ္စာကိုခိုးယူတာရယ်သူတစ်ပါးတာမယားကိုဖျက်ဆီးပစ်တာရယ်ဒီ၃မျိုးပဲဖြစ်ပါတယ်အဲ့ဒီ၃မျိုးကိုကြည့်ကြည့်လိုက်ရင်တစ်ခုမှကောင်းတာမပါဘူးပေါ့လောကလူသားသူရောကိုရောသေးမှကြောက်ကြတယ်နှိမ့်ဆက်ခံရမှကြောက်ကြတယ်အဲ့ဒီလုံမျိုးကိုကိုယ်ကလှုပ်လိုက်လို့ရှိရင်ကိုယ်လည်းပဲမကောင်းတယ်လို့ခံရသူလည်းပဲမကောင်းဘူးပေါ့အဲ့ဒါကြောင့်မို့ကာယကံနဲ့ပတ်သက်ပြီးတော့သူတစ်ပါးအတ္တတ္တာကိုအဲမလုတ်ဖြစ်အောင်ရှောင်ကျင်တတ်ဖို့လိုတယ်ပေါ့နောက်နံပါတ်2ကသူတစ်ပါးပစ္စည်းခိုးတယ်ဆိုတာကလူသားတိုင်းလူသားတိုင်းကိုယ့်ပစ္စည်းကိုအခိုးခံရမှာကိုတော့ကြောက်ကြတယ်စိုးရိမ်ကြတယ်တကယ်လို့အခိုးခံလျက်လို့ရှင်လည်းပဲစိတ်မကောင်းဖြစ်ပြီးတော့ငါဒီလိုဖြစ်သွားတယ်ငါဒီလိုဖြစ်သွားတယ်ဆိုပြီးတော့အတော်နဲ့ကိုသူ့စိတ်လေးဟာပြန်ပြီးတော့ကြည်လင်လာဖို့မလွယ်ဘူးပေါ့အဲ့ဒါကြောင့်မို့သူတို့ဘာပစ္စည်းကိုမခိုးခြင်းဖြင့်ကိုကိုကိုလည်းပဲထိမ့်သိမ်းစောင့်ရှောက်ပြီးသားဖြစ်တယ်လို့လောကသားကိုလည်းစိတ်ချမ်းသာအောင်အဲကိုကလှုပ်ပြီးသားဖြစ်ပါတယ်အဲ့ဒါကြောင့်နံပါတ်1အနေနဲ့ကာယကံမကောင်းမှုနဲ့ပတ်သက်ပြီးတော့သူတို့ဘာပစ္စည်းခိုးယူခြင်းတက်ဆွမ်းသမျှရှောင်ကျင်တတ်ဖို့လိုပါတယ်နောက်နံပါတ်3ကတော့သူတို့ဘာသာမယပြင်မာစောကားခြင်းနဲ့လောကလူဘဝမှာနေကြတော့ပုရုဇဉ်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေဟာကာမဂုဏ်မကင်းနိုင်ဘူးပေါ့အဲ့ဒါမျိုးကာမဂုဏ်မကင်းနိုင်တဲ့ပုဂ္ဂိုလ်တွေကိုစီးနဲ့ကန်းနဲ့အိမ်တော်ပြုတဲ့ဥပဒေတွေတတ်မှတ်ထားတာရှိပါတယ်အဲကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်ယောက်ျားအဖြစ်နဲ့တတ်တတ်မတ်မတ်ပေါင်းသင်းပြီးတော့ဘဝမှာနေမယ်ထိုင်မယ်ဆိုလို့ရှိရင်ဘာပြဿနာမှမရှိပါဘူးအေးအဲ့ဒီစီးပေါင်းတွေကိုကြော်ပြီးတော့ကိုမဇနီးမယားရှိရဲ့နဲ့သူတို့ဘာဇနီးမယားနဲ့သွားပြီးတော့ပျော်ပါတာမျိုးကိုမလင်ယောက်ျားရှိရဲ့နဲ့တခြားသူနဲ့သွားပြီးတော့ပျော်ပါတာမျိုးစီးကြော်ဘောင်ကြော်ဖြစ်လာပြီဆိုရင်တော့ကိုလည်းစိတ်ဆင်းရဲရတယ်လို့အဲကိုနဲ့ဆက်ဆက်တဲ့လူလည်းပဲစိတ်ဆင်းရဲရကိုပတ်ဝန်းကျင်ကြီးတစ်ခုလုံးလည်းပဲညင်နွမ်းသွားတာဖြစ်တဲ့အတွက်ကြောင့်ကာယကံနဲ့ပတ်သက်ပြီးတော့ဒီ၃မျိုးအထူးမှတ်သားထားဖို့လိုပါတယ်သူတို့ဘာအသက်တတ်တာကိုမလုပ်ဖို့သူတို့ဘာပစ္စည်းခိုးတာကိုမလုပ်ဖို့သူတို့ဘာသားမယားကိုပြင်မစော်ကားတာတွေမလုပ်ဖို့အဲ့ဒါကာယကံနဲ့ပတ်သက်တဲ့အမှု၃မျိုးပဲဖြစ်ပါတယ်အ
Now, was he gonna bet that day? Magone a mugaro. Lim you shibare. Eri lim you vale, was he gansuro? Lena net viane, tu yoko, your pioni jayara, pido. Was he gane papa viro, twatapare. Eri was he gan lim you garo. Number diga, lenya biosujin. Lene nyare sura beniyama mamma, gomahu, ema lane. Achania ma lane, do ma lane, mu ma lane, beniyama lane. Lena magone, dwejamu. Number digaro, lenya biosujin, the dita, shanshabu, lu apare. Now, number nigaro, gondai chin, gondai de suraga, de una de u, demia nire, jare ma guga wimbiro, de una do a simabi on, over the mubio, divert the mubione. Eram your lobe lailushe, eri boguria, de una do biadana, de biro, de una do a biamia alala, magong biojare, de una do a biamia alala, magone lo sonja de go lo jare, dule agudomia, gule agudomia, eramuri, pitabare, erajamu. Gondai de lungan haleve, magone dejo. Tenemia, shangsha, tapu lubare. Now number dongaro, gentan is a ga. Sesur is a ga. Biosuji me pipare. Sera sura. Say mune bada biro. Say kaya rabe pipi, go a serabe pipi. Na lu lebe. Na makanda on piare. Jalu lebe, magong piare. Erajamu, sera sura, tenemia. Dodurozemia, shangsha, tapu lubare. Not a cugaro, a jew machine is a ga. Bain chin is a gar, the mubio yen no. A dim chin is a gar muripo. It is a gar murigo, biosu in leve. A chain na gondua be do dwelle, jumashi good dwelle, jumashi chitabare. It is a gar murile, tesonamia, shangsha depu lubare. It is a murigo, mashangshabe lunju yen no, do sarai the mababe, era subayen. Was he gonna bet the biro, leave you a chibare, lenyaraye. Gondai dae, sesurae, a jew machine is a gau, piosurae, era wazigan, dusrai, limu web chipare. And now son to kuni negaro, mano, dusrai pep chipare. Say ne, lonjura, say tega, duyen, jayene, piegone, aguduro web chipare. Eri, manogan, agudo, dusrai garo, domu shibare. Eri, domu garo, number de, duroba, pisi go, a chong ya on, jen si jen. Guma by my sign nep, yes ego, segumi in a gonzo mawe. E seguyen me, eri seguyen ye, nogani biro, a gonte pobi lunjumi luce, magamu dusrai dea, de pivin, duba la jamawe, pibare, erajamu, number dega, and durabab yes ego, a chong ya on, jansi jen. No number negaro, pielu piazi jansi jen, eri jansi mua leve, sudwane, a load of cube, pibare. Durubabawa gaune, go piazilo, piazidwara, go below low lion of piazidwama, below low lion of dubawa, dokayo dwama. Eri bonsam you leve, dwee, jaye, magone, jaye, nama, magone, a biori, magone, a bumuri, laila biro. Magaumuri ne, le biro, bawama, doka, mumuri, pietabare, erajo, number ne, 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 pielu piazi, a jam yugo, le majam mibo, tain, ding, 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 go bawali, shall land up, lubare. Now, son de cugaro, ma yuene, a yu a sa, ma yuene, a yuri webchibare, ma yuene, a yu suraga, gauna lule, gaun yu meyaba, magauna lule, magaun yu meyaba, ulu. Mama yun yun jian si mi bi su yin no, eri a jian ye nao ka, ma gong ne lo ye di, de ku bi de ku bo tuan la jia ma pi ba le. Era yao mu su bong lai lu xin ye, ma no ga ne ga, do miu we pi ba le, ma no ga ne do miu su ra ga, du ru ba bi si gu chong ya ong jian na ye, du ru ba gu pi lu pi si jian si ra ye, ma yun ne yu sa si ra ye, eri do miu ru we pi ba le. Era an long bong lai lu xin no, du sarai de ya, seba we pi ba le, eri seba gu, Subong Viro, Gitame, so you know. Duraba at that die, Duraba, Pisi Osa, Kurae, Duraba Damiago, Piema Sogarae, Lena Biorae, Gondai Dae, Sesurae, a Jumashire Zagau, Biosurae, Duraba Pisigo, a Chongyao, Gianae, Duraba Bawago, Pielu Piazi, Jansi Dae, Ma Yuene, a Yu Amin Shini Dae, Dube Pibare, Di Diaria, Diazuri, Pide, Dwejang. Do lesion, go lesion, yin apian, loga yi go, yin jian on, daya on,
Song your jabazoo, look, I don't about it. Thank you.